မင်္ဂလာပါရှင်အခုတင်ဆက်ပေးမှာကတော့မဲခေါင်သတင်းဌာနရဲ့အတန်းလွှင့်သတင်းစီစဉ်ဖြစ်ပါတယ်ဒီနေ့နိုဝင်ဘာလ30ရက်ဗုဒ္ဓဟူးနေ့နေ့လယ်ပိုင်းမှာတော့တီဘောစစ်ဘေးရှောင်တချို့စိုးရိမ်စိတ်နဲ့နေရက်ပြန်ရတာကျိုင်းတုံမှာအစိုးရပိုင်းလျှက်စစ်ပစ္စည်းတွေအခိုးခံနေရတာအီယာရီဘန်ကိုအများပိုင်ပြောင်းလဲဖို့စီစဉ်နေတာစတဲ့သတင်းတွေနဲ့အတူရှမ်းပြည်နယ်အခြားဒေသကသတင်းတွေကိုပြောပြသွားမှာပါနိုဝင်ဘာလ28ရက်နေ့မှာတီဘောမြို့ဘိုးတော်အောင်မင်္ဂလာကျောင်းတိုက်ကိုရောက်ရှိလာတဲ့ကုန်းသာကျေးရွာအုပ်စုကဒေသခံ400ကျော်ဟာစိုးရိမ်စိတ်တွေနဲ့နေရက်ပြန်သွားကြတယ်လို့စစ်ဆောင်ကူညီပေးနေသူတွေကပြောပါတယ်။အဲဒီစစ်ဆောင်တွေဟာပြီးခဲ့တဲ့နိုဝင်ဘာလ25ရက်နေ့ကဖြစ်ပွားခဲ့တဲ့စစ်ကောင်စီနဲ့ SSPP, SSA တို့တိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်လာကြသူတွေပါ။လက်ရှိကုန်းသာရွာကစာတင်ကြောင်းမှာစစ်ကောင်စီတပ်ကစကန်ချထားပြီးတိုက်ပွဲဖြစ်ပွားစဉ်အတွင်းဒေသခံနေအိမ်20လောက်ကြီးထိမှန်ပျက်စီးခဲ့တယ်လို့သိရပါတယ်။စက်ကောင်စီစကန်ချတဲ့စာတင်ကျောင်းနဲ့နီးတဲ့အိမ်တောင်စု10စုလောက်ကတော့ဘိုးတော်အောင်မင်္ဂလာကျောင်းမှာပဲဆက်လက်ခိုးလုံနေကြပါတယ်။ထိတွေ့တိုက်ပွဲတွေငြိမ်သက်သွားပြီးမဲ့စက်ကောင်စီနဲ့ SSPP, SSA တို့နှစ်ဖက်တပ်ဖွဲ့တွေကတော့စစ်ရေးတင်းမာနေဆဲဖြစ်တယ်လို့သိရပါတယ်ရှင်။ကျိုင်းတုံမြို့မှာကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတပ်ဆင်ထားတဲ့ပြစ်စစ်ပစ္စည်းတွေခိုးယူခံနေရတယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့ကနန့်ခင်ချောင်းနာကကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရဲ့ဆိုလာရေတင်စနစ်ပစ္စည်းတွေခိုးယူခြင်းခံခဲ့ရတယ်လို့ဌာနတာဝန်ရှိသူတူကဒေသရင်းသတင်းဌာနကိုပြောပါတယ်။ခိုးယူခံရတဲ့ပစ္စည်းတွေဟာပြည်내အစိုးရရန်ပုံငွေနဲ့ဝယ်ယူထားတဲ့ပစ္စည်းတွေဖြစ်ပြီးစုစုပေါင်းတန်ဖိုးငွေ14သိန်းလောက်ရှိတယ်လို့သိရပါတယ်။ဆေးရနာသိမ်းပြီးနောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းကမြို့နယ်တွေအပါအဝင်မြန်မာနိုင်ငံနေရာအနှံ့ပြားမှာခိုးဆိုးလူရဲမှုတွေကြုံတွေ့နေရပြီးထိရောက်တဲ့အရေးယူဆောင်ရွက်မှုမရှိဖြစ်နေတာပါဒီလိုအခြေအနေတွေကြောင့်ဒေသခံပြည်သူတွေဟာကိုယ့်အသက်အိုးအိမ်စီစဉ်ကိုကိုယ့်နေကိုယ်ဟန်နဲ့တာဝန်ယူနေရတဲ့ဖြစ်စဉ်တွေရှိနေပါတယ်ရှင် AR Ban Limited ကိုအများနဲ့သက်ဆိုင်တဲ့အများပိုင်ကုမ္ပဏီအဖြစ်ပြောင်းလဲဖို့စီစဉ်နေရလို့သိရပါတယ်ခုလိုအများနဲ့သက်ဆိုင်တဲ့ကုမ္ပဏီအဖြစ်ပြောင်းလဲနိုင်ဖို့စက်ကောင်စီလက်အောက်ခံဘိုးဘန်ကိုတင်ပြထားတယ်လို့နိုဝင်ဘာ18ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့မြန်မာနိုင်ငံပြည်တမ်းမှာဖော်ပြထားပါတယ်။အခုလိုအများပိုင်ပြောင်းလိုက်တာဟာရင်းနှီးမြှုပ်နှံငွေတလုံးတစ်ခဲတည်းဝင်လာဖို့အတွက်လူအများကို stop ပုံစံနဲ့ပြန်ရောင်းတဲ့သဘောဖြစ်ပေမဲ့လက်ရှိနိုင်ငံရေးအနေထားစီးပွားရေးအခြေအနေတွေနိုင်ငံသားရင်းနှီးမြှုပ်နှံမှုအခြေအနေအရရဲ့ကြောင့် stop ဈေးကွက်တက်စရာမရှိဘူးလို့သုံးသပ်မှုတွေလည်းရှိပါတယ်။ARI ဘဏ်ကို2010ခုနှစ်မှာတည်ထောင်ခဲ့ပြီးမတီရင်းနှီးငွေကျပ်140ဘီလီယံဖြစ်ကဘဏ်ကွဲပေါင်း265ခု ADM ဆက်939ခုငွေလဲကောင်တာ162ခုနဲ့ဝန်ထမ်းပေါင်း6000နီးပါးရှိတယ်လို့သိရပါတယ်ရှင်စကိုင်းတိုင်းကြီးမှပင်မြို့နယ်စာလင်ကြီးရွာပေါင်းစုံတပိတ်628ရက်မြောက်နေ့အဖြစ်အကျန်းဖက်စစ်တပ်ကြာရှုံးရေးချီတက်ဆန္ဒပြပွဲကိုနိုဝင်ဘာလ29ရက်နေ့ကပြုလုပ်ခဲ့ပါတယ်။ချင်းတွင်းမြစ်ကြောင်းမှာအကျန်းဖက်စစ်တပ်ရဲ့စစ်တင်းမောတွေပေါ်ကပြစ်ခတ်မှုတွေလုပ်နေတဲ့ကြားကဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်အတူယောင်ရွေးကောက်ပွဲလူထုအားနဲ့တိုက်ဖြတ်ကြဆိုတဲ့စာသားတွေကင်ဆွဲပြီးတော့အကျန်းဖက်စစ်တပ်ဆန့်ကျင်ရေးဖြစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပါ။ဒေသခံတော်လှန်ပြည်သူတွေဟာနေမြေမငြိမ်သက်မှုကြာကနေအကျန်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတဲ့ပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်ရှင်ဒီနေ့အတွက်သတင်းတင်ဆက်မှုကိုဒီမှာပဲရန်နာပြစီမဲခေါင်သတင်းရဲ့တန်လှင်သတင်းစီစဉ်ကိုတနင်္လာနေ့ကနေတောက်ကြာနေ့အထိနေ့လယ်တနာရီမှတစ်ချိန်ည9နာရီမှတစ်ချိန်နှစ်ချိန်နားဆင်နိုင်ပါတယ်အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်